စကိုင်းမြို့တွင်နိုင်ငံတော်ဝန်ကြီးချုပ်ဤလမ်းညွှန်ချက်နှင့်အညီ 2023-2024 ပညာသင်နှစ်မှစတင်၍ခရိုင်50ရှိအခြေခံပညာထက်တန်းကျောင်း50ကျောင်းတွင်စက်မှုစိုက်ပျိုးမွေးမြူရေးပညာရည်များတွဲဖက်သင်ကြားသွားမည့်အခြေအနေများနှင့်ပတ်သက်၍ဒေသဆိုင်ရာအုပ်ချုပ်ရေးဖွဲ့စည်းများကျောင်းသားကျောင်းသူများမိဘပြည်သူများတွေ့ဆုံရှင်းလင်းပွဲကိုယမန်နေ့ညနေ9နာရီကအမှတ်3ရဲလေးချင်းရေးသင်တန်းကျောင်းအောင်မြေတရားဓမ္မရုံ၌ကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်။ရှင်းလင်းပွဲတွင်သက်ဆိုင်ရာဆက်မှုစိုက်ပျိုးမွေးမြူရေးဌာနဆိုင်ရာတာဝန်ရှိသူများက 2023-2024 ပညာသင်နှစ်မှစတင်၍အလယ်တန်းအဆင့်ဂရိတ်9အောင်မြင်ခဲ့ကြသောကျောင်းသားကျောင်းသူများအားအထက်တန်းအဆင့်တင်ယူနေစဉ်ကာလအတွင်းဆက်မှုစိုက်ပျိုးရေးမွေးမြူရေးအသက်မွေးဝမ်းကြောင်းတက်ပညာများကိုတင်ယူနိုင်မည်ဖြစ်ပြီးအလုတ်အကင်ခွင်းလန်းများအကြောင်းကိုအသေးစိတ်ရှင်းလင်းဆွေးနွေးပေးခဲ့ကြပါသည်။အဆိုပါကျောင်းများတွင်ဆက်မှုနည်းပညာလမ်းကြောင်းအနေဖြင့်အဆောက်အဦနည်းပညာ၊လျှက်စစ်နည်းပညာနှင့်ဆက်ဆက်ပစ္စည်းအစိပ်ပိုင်းများထုတ်လုပ်ခြင်းပညာသင်ကာလ3နှစ်အတွင်းစာရွေးလက်တွေ့ဖြင့်လုပ်ငန်းခွင်အသင့်ဖြစ်စေမည်သင်ယူညွန့်တမ်းများအသုံးပြု၍လေ့ကျင့်သင်ကြားပေးသွားမည်ဖြစ်ကြောင်းအထူးအောင် credit ဖြင့်အောင်မြင်သူများသည်နည်းပညာကောလိပ်နှင့်နည်းပညာတက္ကသိုလ်များသို့၎င်းအစစ်မီ qualify အောင်မြင်သူများသည်အစိုးရစက်မှုလက်မှုသိပ္ပံကျောင်းများသို့၎င်းတက်ရောက်နိုင်ပြီးအင်ဂျင်နီယာနည်းပညာ diploma သင်တန်းကိုထူးခြားသောအောင်မြင်သူများသည်အစိုးရနည်းပညာကောလိပ်၏တတိယနှစ်ပထမနှစ်ဝက်သို့၎င်းနည်းပညာတက္ကသိုလ်၏တတိယနှစ်ပထမနှစ်ဝက်သို့၎င်းတက်ရောက်နိုင်မည်ဖြစ်ရာရိုးရိုးအောင်မြင်သူများအနေဖြင့်ပြီးမြောက်ကြောင်းအောင်လက်မဲ့ရရှိမည်ဖြစ်ပြီးပြင်ပလုပ်ငန်းခွင်များသို့ဝင်ရောက်ရာတွင်၎င်းကိုယ်ပိုင်လုပ်ငန်းများဆောင်ရွက်ရာတွင်၎င်းအထောက်အကူများစွာရရှိသင့်မည်ဖြစ်ကြောင်းသိရပါသည်။ထို့အတူစိုက်ပျိုးရေးမွေးမြူရေးအတတ်ပညာဘာသာရည်များတွင်လည်းအခြေခံပညာထက်တန်းအဆင့်ပညာသင်ကာလ၃နှစ်တွင်သတ်မှတ်အရည်ချင်းနှင့်ပြည့်စုံသောအောင်မြင်ခဲ့ကြပါကမိမိတို့နှင့်သက်ဆိုင်သည့်ကျောင်းများသင်တန်းများသို့ဆက်လက်ပညာသင်ခွင့်ရရှိကြမည်ဖြစ်ရာ 2023-2024 ပညာသင်နှစ်မှစတင်သင်ကြားပေးသွားမှာဖြစ်ပြီး 2022-2023 ပညာသင်နှစ်တွင်ဂရိတ်9ပြီးမြောက်အောင်မြင်သောကျောင်းသားကျောင်းသူများလျှောက်ထားတက်ရောက်နိုင်ကြောင်းသိရပါသည်။အဆိုပါရှင်းလင်းပွဲမှာတော့စကိုင်း KI မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့မှတာဝန်ရှိသူများ KI မြို့နယ်စိုက်ပျိုးရေးဦးစီးဌာနမှ KI ဦးစီးမှုများမြို့နယ်ဦးစီးမှုများခရိုင်မြို့နယ်မွေးမြူရေးနှင့်ကုသရေးဦးတည်ဌာနမှဦးတည်မှုများစက်မှုလုပ်ငန်းမှတာဝန်ရှိသူများခရိုင်ပညာရေးမှူးရုံးမှတာဝန်ရှိသူများတက်ဆိုင်ရာကျောင်းအုပ်ကြီးနှင့်ကျောင်းသားကျောင်းသူများမိဘအုပ်ထိန်းသူများတက်ရောက်ခဲ့ကြကြောင်းသိရပါသည်။ဒီသတင်းကိုသတိခရိုင်ပြန်ဆက်မှပေးပို့ထားခြင်းဖြစ်ပါသည်။